ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနာကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့အွန်လိုင်းပေါ်မှာပြန့်နှံ့နေတဲ့ကျောင်းကနေမှာဖြစ်ကျင်နေဖြစ်နေတဲ့ကျောင်းဆရာမရဲ့ရုပ်တံအကြောင်းလေးပဲဖြစ်ပါတယ်နော်ယနေ့အွန်လိုင်းပေါ်မှာပြန့်နှံ့နေတဲ့ဗီဒီယိုဖိုင်ကတော့ဆက်ကဆကျောင်းကနေမှာတက်တော့ဆော့နေတဲ့ဆရာမတဦးရဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်ဗီဒီယိုထဲမှာတော့မူလာတန်ကလေးတွေရှိတဲ့ဆရာသင်ခန်းထဲမှာကျောင်းသင်းဝတ်စုံအပြည့်စုံဝတ်ထားတဲ့ဆရာမတယောက်ဟာအစိုးရရွှေဖြိုးမောင်ရဲ့ကိုရင်တော်တချင်းအလိုက်နဲ့အညီခန္ဓာကိုယ်ကိုလှုပ်ရမ်းပြီးကခုန်နေတဲ့ပုံရိပ်တွေပါဝင်ပါတယ်နော်။နောက်ကမူလာတန်ကလေးတွေကလည်းတွတ်တော်ကစားနေတာကိုသိပြီးဓာတ်ကြီးနိုင်ရာကိုတွေးရပါတယ်။မလိုလားအပ်တဲ့ပြဿနာတွေကျောင်းသူကျောင်းသားတွေကြားမှာဖြစ်ပေါ်လာမှဆိုးရကြောင်းကျောင်းခန်းတွေကိုလက်ကင်ဖုံးယူခွင့်မပေးရပါဘူး။အဲ့ဒီစီမံမြန်မာပြည်မှာလက်ကင်ဖုံများတွင်ကျဲစွာအသုံးပြုခဲ့တဲ့လွန်ခဲ့တဲ့စနစ်ဝန်းကျင်ကတည်းကချမှတ်ခဲ့တာဖြစ်ပါတယ်။ကျောင်းသူကျောင်းသားတွေလက်ကင်ဖုံကင်တာတွေ့ခဲ့ရင်လည်းဆရာမတွေကခိတ္တသိမ့်သီးထားပြီးကျောင်းစင်းမှသာပြန်ပေးလို့ရှိပါတယ်။ဒါပေမဲ့အာဏာသိမ်းပြီးနောက်ပိုင်းဆက်ကဆကျောင်းလေးပြန်ဖွင့်တဲ့အချိန်မှာကျောင်းခန်းထဲမှာတက်တော့ကစားကြတဲ့ဗီဒီယိုဖိုင်အများအပြားအွန်လိုင်းပေါ်ရောက်ရှိလာပါတယ်။ကျောင်းသူကျောင်းသားတွေဒါမကစီကထင်းသိမ်းရမယ်ဆရာမတွေကိုယ်တိုင်ပါစိတ်ပါလက်ပါကစားနေကြတာကိုတွေ့လာရပါတယ်ခင်ဗျာထို့အပြင်ကျောင်းတွင်းရံပွဲဗီဒီယိုများကိုလည်းဖုန်းကောင်းသားတွေနဲ့ကြည်လင်ပြသားစွာရဲကူးနေကြတာကိုလည်းတွေ့လာရပါတယ်နော်ဒီနေရာမှာမိခိုးနှစ်ခုပေါ်လာပါတယ်ဆက်ကစားဖုန်းတဲ့ကျောင်းတွေရဲ့စာသင်ခန်းတွေထဲမှာလက်ကင်ဖုန်းတွေကိုလွလွလပ်လပ်သုံးလို့ရနေပြီလားဆိုတဲ့မိခိုးရဲ့ဆက်ကစားကျောင်းတွေမှာစာမတင်မဲ့ကလေးတွေငြိမ်ရင်ပြီးတော့ဆိုပြီးလွတ်ထားတာလားဆိုတော့မေးခွန်းနေပဲဖြစ်ပါတယ်เนาะတေးကြတာကတော့ဆက်ကဆကျောင်းနေမှာဆရာအင်ရမလုံတော့ပဲဖြစ်နေပြီးရှိတဲ့ဆရာမတွေကလည်းစာသင်မှုစိတ်ဝင်စားပဲတက်တော့ပဲစွန့်နေကြတဲ့ပုံပါပဲတက်တော့မစွန့်နိုင်တဲ့ဆရာမတွေကတော့ကျူရှင်တင်မှုပဲအာရုံစိုက်နေကြတယ်လို့ခန့်မှန်းမိရပါတယ်ဆက်ကဆကျောင်းတက်နေတဲ့ကလေးတွေရဲ့အနာဂတ်ကတော့ရင်းလေးစရာအလွန်ကောင်းနေပါတော့တယ်ဒီနေ့အွန်လိုင်းမှာပြန့်နှံ့နေတဲ့ဗီဒီယိုဖိုင်ကတော့စက္ကသကျောင်းခန်းထဲမှာတက်တော့ဆော့နေတဲ့ဆရာမတဦးရဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်နော်